စစ်ကောင်စီကိုပြန်ခုခံမဲ့ NUG ရဲ့တိုက်ပွဲခေါ်တံကြောင့်မကွေးတိုင်းပေါင်းမြို့နယ်တောင်ပိုင်းကကျေးရွာ15ရွာဟာရဲခါတွေစုပြီးရွာကိုစွန့်ခွာနေကြပြီလို့သိရပါတယ်။လက်တလောအတွင်းစစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်တပ်ဖွဲ့တို့အကြားစီးရင်တင်းမာနေတာမရှိသေးပေမဲ့လည်း NUG ရဲ့ခုခံတွန်းလှန်စဉ်စတင်မဲ့အကြောင်းကြေညာလိုက်တဲ့စက်တင်ဘာ9ရက်နေ့ကစလို့ပေါင်းမြို့နယ်ကစစ်ကောင်စီရဲ့မီးတင်ရှုခံရတဲ့ကင်းမရွာအပါအဝင်ရွာ15ရွာကလူ9000လောက်ဟာနေရစွန့်ခွာတိမ်းရှောင်နေကြတာပါကြိုတင်ပြင်ဆင်တဲ့အနေနဲ့အခုလိုတိမ်းရှောင်ကြတာဖြစ်တယ်လို့ပေါင်းမြို့နယ်ပျောက်ကြားအဖွဲ့ဝင်တဦးကပြောပါတယ်စွန့်နေရခါရီးနဲ့မင်းလူရတော်လေးတောင်းတဲ့ရှင်ရှိနေကြတာလားကြိုတင်ပြင်ဆင်ဖို့ဘာလို့လဲဆိုတော့ဒီရတော့ဘူတောင်းမဲ့လို့မှဖြစ်သွားတာလေအဲ့လိုပြင်ဆင်မှုမရှိတော့ဒုစရိုက်ဆိုတော့ဒီလိုမှဒီတိုင်းထားခဲ့ရတာလေဒီတော့ဒီမှာမြေစီးတွေယူခံတာမင်းလေးအင်ဂျီတရားလို့ကသူကယောနာနီဆိုတာတင်ငန်းကယူပြီးတန်ကြီးကြီးရဲ့မြေစီးတွေကောင်းတဲ့ဝတ်စားတွေအတော်ရည်တွေမှာပို့တော်တယ်မှာတယောက်နေရောညာခေတော့ပြီးခဲ့တဲ့လရီကနေစက်တင်ဘာ2ရက်နေ့အထိပေါင်းမြို့နယ်ကကင်းမဝင်းချုံနဲ့တောင်ဘက်ကကြေးရွာတွေကိုစစ်ကောင်စီကဝင်မှွေပြီးတတ်ဆွဲထားတာပါပေါင်းမြို့နယ်ကကင်းမတော်တယ်တဖန်ပြင်ဒိန်ကွင်းကင်းစုပ်တောင်ဘက်စီရောဝင်းချုံလေယာနဲ့တက်ကြချင်းရွာတွေကရွာသားအများစုဟာတောထဲကိုအများဆုံးတိမ်းရှောင်နေကြပြီဖြစ်ပြီးကျန်တဲ့ရွာတွေမှာလည်းရိတ်ခါတွေထုတ်ပိုးနေပြီလို့တောင်ဘက်ရွာသူတဦးကပြောပါတယ်ဒီအပေါ်ကနေလူနဲ့ပေါင်းကြတာလို့ပါလို့ဒါတော့ဟိုဆွေးနေစီရောလူကြီးချိန်ကမှာပို့တယ်သူကကြားရမယ်ဆင်ပြီးဒါတို့ကအပြောနဲ့အလုံးနဲ့မမီရဲ့အကျိုးသူတို့ပုံမှာယုံကြည်မှုလုံးဝမရှိဘူးသူတို့ဘာတွေပြောနေတယ်လဲဘာတွေလုပ်ပြီးတော့ဘယ်လိုပြောနေတယ်လဲကျွန်တော်တို့တော့ယုံလို့မရအောင်ယုံလို့ရတဲ့အကျိုးကျွန်တော်တို့ကကျန်ဖို့တော့တိုးတိုးပြန်ထားတယ်။ဒါနဲ့ပြုလို့ကဘလောက်ဖြစ်အောင်ဆိုးရလာမှာလဲကျွန်တော်မသိဘူး။အဲ့တော့မသိနိုင်တဲ့အတွက်အကောင်းဆုံးတော့ဒီလိုမျိုးတွေတော့ပြင်ဆင်နေကြတာပဲ။နောက်ပါဖြစ်လာမှာတော့ကျွန်တော်ဘာမှမပြောနိုင်ဘူး။ February 1ရက်နေ့အာနာသိမ်းပြီးဆန္ဒပြမှုတွေကိုအကြမ်းဖက်ပစ်သက်ခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကြားရလက်နက်နဲ့ခုခံတော်လှန်ကြတဲ့အထက်မကွေးတိုင်းအတွင်းကပေါင်းမြို့နယ်တဝိုက်ဒေသတွေကထင်ရှားပါတယ်။ပြီးခဲ့တဲ့မေလအတွင်းကပေါင်းမြို့နယ်ကင်းစုံရွာကစစ်ကောင်စီခံအုပ်ချုပ်ရေးမှုဖွဲ့ဝင်အသက်ခံရတဲ့ဖြစ်စဉ်ကင်းမရွာနီးကြီးငိုတောင်ကြားမှာစစ်ကောင်စီတပ်မိုင်းဆွဲတိုက်ခိုက်ခံရတဲ့ဖြစ်စဉ်ဤအပြီးမှာစစ်တပ်ကအဲ့ဒီဒေသတွေကိုနယ်မြေရှင်းလင်းရေးတွေဇက်တိုက်လှုပ်ဆောင်ခဲ့ပါတယ်။ဇွန်15ရက်နေ့ကပေါင်းမြို့နယ်တောင်မက်ရှိလူရည်တထောင်ကျော်နေထိုင်တဲ့ကင်းမရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဂျွာလုံးကျွန်းနီးပါမီးတင်ရှို့ခဲ့ပြီးအသက်80ကျော်ဇနီးမောင်နှံမီးထဲပါပြီးတိုက်ဆုံးခဲ့ရပါတယ်ခင်ဗျာ။